တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Anime Sense Anime ကနေပြန်ကြိုဆိုလိုက်ပါရစေကျွန်တော်ရင်းနေဆက်ပြီးမဲ့ Anime ကတော့ Black Clover ရဲ့ Episode 32နဲ့ 33 ပဲဖြစ်ပါတယ် Episode 32ရဲ့အစမှာတော့ Noel က Machin နဲ့ရုံရုပ်စီကူညီလမ်းတောင်းခဲ့ပြီးရုံကြောင်မှာတာဝန်ကျနေတဲ့ Sekel နဲ့ Joan နဲ့ Need Blood Bowl ဖွဲ့စီကိုဆက်သွယ်ကူညီတောင်းခဲ့ပြီးမဲ့မရတာကြောင့်လူကိုယ်တိုင်သွားခဲ့တယ်တစ်ဖက်မှာတော့ Baru က Aster ရဲ့လက်ချက်နဲ့တန်ရရသွားခဲ့ပြီးသူ့ကိုကယ်ဖို့ပြောကနေဂျီလက်ကယ်ဖို့ကြိုးစားတော့ Gosh ကသူ့ရဲ့အကွက်ကိုဖျက်လိုက်တယ်အဲနောက်မှာနေဂျီကသူ့ရဲ့အကွက်ကိုတုံးက Gosh ကိုချုပ်လိုက်ပြီး Gosh အဖမ်းခံလိုက်ရတာကိုမြင်တော့ Aster လည်း Gosh ကိုကယ်ဖို့လုပ်တယ်ဒါပေမဲ့ Gosh ကအညီမရှိမှာငါကိုတိတ်ခါမချနိုင်လို့ပြောလိုက်ပြီးကိုဘွားလိုက်ကကိုဘွားကနေတဲ့ဆင့်နေဂျီကိုရောင်ချီနဲ့ပြစ်လိုက်တယ်။အဲနောက်မှာအက်စတာကဘာရိုကိုကလေးတွေရဲ့မချစ်စွမ်းကိုပြန်ပေးဖို့ပြောခဲ့ပြီးဘာရိုကစိတ်ဝင်စားဖို့လို့ပြောတော့အက်စတာလည်းဒေါသထွက်ပြီးဘာရိုကိုထိုးဖို့လုပ်တယ်။ဒါပေမဲ့စစ်စတာကတားလိုက်ပြီးဘာရိုကိုသူမရဲ့မချစ်နဲ့ချုပ်ထားလိုက်ကဘာရိုကတော့အက်စတာတို့မသိအောင်မြုပ်သေးလေးတွေကိုအုံပြုပြီးစစ်ကူတွေကိုခေါ်ခဲ့တယ်။အဲနောက်မှာအက်စတာကကလေးတွေကိုသူ့ရဲ့ဓာတ်နဲ့သတိပင်ရောင်လုပ်ပေးခဲ့ပြီးစစ်စတာကလည်းမီးတွေထုံကဒဏ်ရာတွေကုသပေးခဲ့တယ်။ Gosh ကတော့သူညီမကိုရှိုက်တဲ့နေဂျီကိုပြန်ကန်ကသူ့ရဲ့ရွေချက်ကိုမင်းနေခဲ့ပြီးအဲ့ချိန်မှာ Iron of Midnight Sun ဆိုတဲ့အဖွဲ့ကဆယ်လီကရောက်လာခဲ့တယ်။ဆယ်လီကတော့ Aster နဲ့ပြန်တွေ့လို့ဝမ်းသာနေခဲ့ကAster ကိုခွဲစိတ်ချင်တယ်လို့ပြောနေခဲ့တယ်။အဲ့နောက်မှာ Gosh ကသူ့ရဲ့ရောင်ကြီးတွေနဲ့ Sally ကိုဆက်နေတိုက်ခိုက်ပေမဲ့မထိရောက်တဲ့အပြင် Sally ကပြန်ချတော့ Gosh ကနေရမှာအချုပ်ခံလိုက်ရတယ်။အဲ့ဒါကြောင့် Aster နဲ့ Sally ကိုဝင်ချခဲ့ပြီး Sally က Aster ရဲ့တိုက်ကွက်တွေကိုရှောင်ကာ Aster ကိုဖမ်းလိုက်တယ်။အဲ့နောက်မှာခွဲစိတ်ချင်တယ်လို့ပြောပြီး Aster ကိုကြိုက်ကသွေးကိုမြည်ကြည့်တဲ့အပြင်စံတပ်ဖို့အတွက်လက်သေးခုံကိုချစ်ယူနေခဲ့တယ်။သူယုံလို့မရလို့တိုင်ပတ်နေတော့စစ်စာကသူမရဲ့အခွက်ကိုတုံပြီးအက်စာကိုကယ်တင်ခဲ့တယ်။အဲနောက်မှာဆယ်လီကိုလည်းပြေးထိုးလိုက်ပြီးသူ့လိုမချင်းနိုင်ငင်းစားဖွာကြီးကိုအထင်မသေးဘူးပြောလိုက်တယ်။အဲစကားကိုကြားတဲ့အက်စာလည်းစစ်စာကမချင်းနိုင်ဖြစ်ခဲ့ဘူးလားဘယ်ဖွဲ့ကလဲလို့မေးနေခဲ့ပြီးသူကခရစ်စမွန်လိုင်းယွန်းရဲ့အဖွဲ့ဝင်ဖြစ်ခဲ့တဲ့အပြင်ဖေကူလီယွန်ရဲ့ဆရာလည်းဖြစ်ကြောင်းပြောပြခဲ့တယ်။အဲနောက်မှာစစ်စာလည်းကော့ချ်ကိုပါလွှတ်အောင်လုပ်ပေးခဲ့ပြီးသူတို့၃ယောက်ပေါင်းကဆယ်လီကိုတိုက်ခိုက်ဖို့ပြင်တယ်။ဆယ်လီလည်းအချိန်ကြီးမကောင်းတာကြောင့်သူ့ကိုလွှတ်ပေးဖို့ပြောနေတဲ့ဘာလို့ကိုစေကြီးကြီးထိုးချလိုက်ပြီးရှင်းကောင်းကြီးဖြစ်ပြောင်းလိုက်တယ်။အဲအချိန်မှာကော့ချ်လည်းတိုက်ပွဲကပြင်းထန်လာတော့မှကိုတီးလို့သူ့ရဲ့ညီမကိုအပြင်ကိုခေါ်ထုတ်သွားခဲ့ပြီးစစ်စာကလည်းသူ့ရဲ့မချစ်ကိုတုံးကကလေးတွေကိုပြင်ရောက်အောင်ပို့လိုက်တယ်။အက်စာကတော့ရှင်းကောင်းဖြစ်ပြောင်းသွားတဲ့ဘာလို့ကိုတားနေခဲ့ပြီးဘာလို့ကနေဂျီကိုနင်းဖို့လှုပ်တော့အက်စာကကြားထဲကနေဝင်ကပေးခဲ့တယ်။နေဂျီကသူ့ကိုဘာလို့ကယ်တာလဲလို့မေးတော့အက်စာကမင်းရဲ့အဖြစ်တွေကိုမဆက်ရမချင်းသိလို့မရသေးဘူးလို့ပြောလိုက်ပြီးဘာလို့နဲ့ဆက်တိုက်နေခဲ့ကတဖက်မှာတော့ Gosh ကသူ့ရဲ့ညီမကိုအပြင်ရောက်အောင်ပို့နေတော့အရင်ကအကြောင်းတွေကိုပြန်စင်းစားခဲ့တယ်။အမှန်တော့ Gosh နဲ့ Mari တို့ဟာ Nobel Day ဖြစ်ပြီးသူတို့ရဲ့မိဘတွေကလူယုံတွေရဲ့လှုပ်ကြံတာကိုခံခဲ့ရကမိဘတွေဆုံးသွားတော့သူတို့မောင်နှမနှစ်ယောက်လည်းလမ်းဘေးကိုရောက်သွားခဲ့တယ်။ Gosh ကတော့ Mari ကိုရှာကြည့်ဖို့အတွက်မကောင်းတာတွေကုန်လုပ်ခဲ့ပြီးတနေ့မှာတော့သူက Machine Knight တို့ရဲ့ဖန်ဆီးတာကိုခံခဲ့ရတယ်။ဒါပေမဲ့သူကထောင်ကနေထွက်ပြေးလာခဲ့ပြီးလမ်းမှာ Yami နဲ့တွေ့ကYami ကသူ့ကိုမဖမ်းဘဲသူ့ရဲ့ညီမကိုကောက်ွယ်ဖို့အတွက် Blood Bowl အဖွဲ့တွေကိုဝင်ခိုင်းခဲ့တာကိုသတိရသွားခဲ့တယ်။အဲနောက်မှာ Gosh ကသူ့ရဲ့ညီမကိုအပြင်ရောက်အောင်ပို့ခဲ့ပြီး Asado စီပြန်လာခဲ့ကအတုံးခံရတော့မှအစာကိုလည်းဝင်ခဲ့တယ်။အဲ့ချိန်မှာ Gosh ကသူ့ရောက်တဲ့နဲ့ spare တွေအကုန်လုံးကိုတုံးပြီးဘာလို့နဲ့ချပြီးမဲ့မနိုင်တာကြောင့်အစာကလည်းဝင်ကူရတယ်။အစာကိုတိမပြုတ်သွားတဲ့ Gosh လည်းသူ့ရဲ့အချမ်းဆုံး spare ဖြစ်တဲ့ဘဲဘက်မျက်လုံးကိုတုံးကအစာရဲ့ကိုဘွားတွေအများကြီးလှုပ်လိုက်ပြီးအစာနဲ့ကိုဘွားတွေနဲ့အတူ Selene နဲ့ဘာလို့ကိုတိုက်ခိုက်ခဲ့တယ်။အဲ့ကွာကြောင့်ဘာလို့လည်းတိတ်ဆုံးသွားခဲ့ပြီး Selene လည်းတတိမိနေခဲ့ကအဲ့မှာသူ့ရဲ့လုံရက်တွေကိုနောင်တရနေတဲ့နေဂျီကအဖြစ်တွေကိုပိတ်ဆက်ဖို့အတွက်ဆုံးဖြတ်လိုက်ပြီးသူ့ကိုကယ်တင်ခဲ့တဲ့အက်စတာကိုလည်းကျေးဇူးတင်နေတော့နောက်ကနေအလင်းတန်းနဲ့ပြစ်ခတ်လိုက်ရတယ်။အက်စတာတို့လည်းဘာလားဆိုပြီးကြောက်နေတော့ Gosh ပါအလင်းတန်းနဲ့ထိမှန်သွားခဲ့ပြီးအက်စတာလက်ကိုရောက်တော့စစ်စတာကရှေ့ကနေအက်စတာကိုကပေးခဲ့တယ်။အဲ့ဒါကြောင့်စစ်စတာလက်လက်ကျသွားခဲ့ပြီးအက်စတာကစစ်စတာကိုအောက်ခေါက်နေခဲ့ကအလင်းတန်းနဲ့ဘက်ကိုကြည့်လိုက်တော့ Iron of Midnight Sun အဖွဲ့ရဲ့ခေါင်းဆောင်ဖြစ်သူကိုတွေ့လိုက်ရတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။